ယေရှုခရစ်တော်ကတပည့်တွေကိုသူကောင်းငင်ကိုတက်ချွတ်သွားခါနီးမှာမှာခဲ့တဲ့မဟာစေခိုင်းချက်ဖြစ်တယ်။အာမင်။ပြောပါမဟာစေခိုင်းချက်။မဟာစေခိုင်းချက်ဆိုတာဒီခရစ်တော်ဘုရားကလုပ်ကိုလုပ်ရမယ်လို့ကျမတို့ကို order မိန့်မှာခဲ့တဲ့အရာဖြစ်တယ်။အဲ့တော့ကျမတို့အားလုံးမှာတာဝန်ရှိတယ်။ hallelujah ။မိတ်ဆွေတင်တဲ့ကျမဒီအရာတော့မှာကြားခြင်းခံခဲ့ရတယ်။သင်ကသင်အောင်ဆရာဟုတ်ချင်မှဟုတ်လိမ့်မယ်အသင်းတော်ခေါင်းဆောင်ဖြစ်ချင်မှဖြစ်လိမ့်မယ် TSOD ပြီးထားတာဖြစ်ချင်မှဖြစ်လိမ့်မယ်ဒါပေမဲ့ဘလို့လူပဲဖြစ်ဖြစ်သင်တဲ့ကျမအားလုံးဟာခရစ်တော်ဘုရားကအေဝင်ဂေလိတရားကိုဟောဖို့ရန်အတွက်မိန့်ခဲ့တာဖြစ်တယ်မာကုခန်းကြီး16အငယ်15မှာဒီလိုပြောတယ်သင်တို့ဒီလောကီနိုင်ငံအရဲ့ရဲ့ရှိသမျှတို့တွား၍ဝေနေရတတ္တဝါအပေါင်းတို့အားအေဝင်ဂေလိတရားကိုဟောကြလို့လို့ပြောတယ်အာမင်ဒီရကယေရှုခရစ်တော်ရဲ့မဟာစေခိုင်းချက်လို့ပြောတယ်အဲ့တော့ကျမတို့ဟာဧဝံဂေလိတရားကိုနေရအနက်မှာဟောဖို့ရန်အတွက်ခရစ်တော်ဘုရားကအလိုရှိတာဖြစ်တယ်အဲ့ဒါကသင်တဲ့ကျမရဲ့လုပ်ရမယ့်အရာဖြစ်တယ်အချို့ကကိုပါလုပ်ရမှန်းကိုမသိဘူးမိနေကြတယ်ဆရာမကျွန်တော်ကဆရာဝန်လုပ်ရင်ကောင်းမလားအင်ဂျင်နီယာလုပ်ရင်ကောင်းမလားစီးပွားရေးသမားလုပ်ရင်ကောင်းမလားဓမ္မမို့ရင်တခြင်းဆိုရမလားအမှုတော်ဆောင်ရမလားကျမအားပေးခြင်းနဲ့အဲ့ဒီထဲကတခုခုရွေးလိုက်ပါပြီးလို့ရှိရင်သေချာပေါက်လုပ်ရမှာကတော့အဲ့ဒီနေရာမှာအေဝံဂေလိဟောပါအာမင်သင်ဘာပဲလုံလုံအရေးကြီးတဲ့အလုပ်ကတော့အေဝံဂေလိတရားကိုဟောနေဖို့ဖြစ်တယ်။အဲ့တော့အဲ့ဒီအေဝံဂေလိတရားကိုဟောဖို့ရန်အတွက်သင်နဲ့ကျမကိုခရစ်တော်ဘုရားကခေါ်ထားတယ်။အဲ့ဒီအတွက်ဘုရားသခင်ကကျမတို့ကိုတောက်လောင်တဲ့မီလီယံကိုပေးချင်တာဖြစ်တယ်။အေဝံဂေလိတရားကိုဟောဖို့ရန်အတွက်မီလိုတယ်။တမန်တော်ဝတ္ထုအခန်းကြီး1ကနေပဲကျမတို့စကြတမန်တော်ဝတ္ထုအခန်းကြီး1အငယ်10မှာထိုသောမရှိတော်လေသင်တို့အပေါ်သို့တန်ရှင်သောဝိညာဉ်တော်ဆင်းသက်သောအခါသင်တို့သည်တကိုးကိုခံရ၍ယေရုရှလင်မြို့မှစသောယူရာပြည်ရှမာရိပြည်မြေကြီးစွန့်တိုင်အောင်ငါ၏တပ်သည်ဖြစ်လိမ့်မိန်တော်မူ၏အာမင်အဲ့တော့ယေရှုခရစ်တော်ကသူကောင်းငင်ကိုမတက်ကြွသွားခင်မှာတပည့်တွေကိုဝိညာဉ်တော်ကိုသင်တို့စီကောင်ကစေလွတ်မယ်လို့ပြောတယ်။အမေအဲ့ဒီဝိညာဉ်တော်ကလူတွေအပေါ်မှာဆင်းသက်ပြီးတဲ့အခါမှာဒီတိုင်းပဲပြီးသွားမှာမဟုတ်ဘူး။ဘာဖြစ်မလဲဆိုရင်ယူရပြည်ရှမာရိပြည်မြေကြီးစွန်းတိုင်အောင်တက်သေးဖြစ်စေမဲ့ဝိညာဉ်တော်ဖြစ်တယ်။တနည်းအားဖြင့်တန်ရှင်သောဝိညာဉ်တော်ဟာကျမတို့အပေါ်မှာနေရာယူတာအကြောင်းမဲ့နေရာယူတာမဟုတ်ဘူး။အေဝံဂေလိတရားကိုမြေကြီးတစ်ပြင်လုံးကိုပြန့်နှံ့စေဖို့ရန်အတွက်နေရာယူတာဖြစ်တယ်။ထိုဝိညာဉ်တော်ဟာအေဝံဂေလိတရားအတွက်လောင်နေတဲ့မီလီယံဖြစ်တယ်။ယေရှုခရစ်တော်ကျမတို့ကိုပေးခြင်းနဲ့ဗတ္တိဇံကအဲ့ဒီဗတ္တိဇံဖြစ်တယ်။ဝိညာဉ်တော်နဲ့ပြည့်ဝပြီးတော့မြေကြီးတစ်ပြင်လုံးကိုအေဝံဂေလိတရားကိုယူဆောင်သွားဖို့ရန်အတွက်ဖြစ်တယ်။ပြောပါဦးအေဝံဂေလိမီလီယံအဲ့တော့ယေရှုကအဲ့ဒီမီလီယံနဲ့လူတွေကိုအရင်ဆုံးဗတ္တိဇံခံပါလို့ပြောတယ်။ဒါနဲ့တမန်တော်ဝတ္ထုခန်းကြီး2ရောက်တဲ့အခါပင်တေကုတ်တေနေ့မှာတပည့်တော်တွေ120ကအထက်ခန်းမှာဆူတောင်းနေကြတယ်။သူတို့အခြေကျဆူတောင်းနေ။ဖျားသခင်စီကနေလာမဲ့တကိုးကိုသူတို့စောင့်နေကြတယ်အဲ့ဒီနေရာမှာ။ဒါနဲ့ရုတ်တရက်ဆိုသလိုတန်ရှင်သောဝိညာဉ်တော်ကအခန်းထဲကိုလေပြင်းမုန်တိုင်းကဲ့သို့ဝင်လာတယ်။ဒါရင်တော့မကဘူးသူရဲ့ခေါင်းပေါ်မှာမီးရှာကဲ့သို့ပေါ်လာတယ်ဟာလေလုယာပြောပါမီးပေါ်လာတယ်သူရဲ့ခေါင်းပေါ်မှာဝိညာဉ်တော်တက်ရောက်တဲ့အခါခါတိုင်းမှာမီးနဲ့အလုတ်လုတ်တာဖြစ်တယ်ပြောပါမီးနဲ့အလုတ်လုတ်တယ်ဝိညာဉ်တော်ဟာကျမတို့ပေါ်တက်ရောက်လာရင်လေမီးလိုပဲကျမတို့ရဲ့အထဲမှာလောင်တယ်ကျမတို့ကငြိမ်ငြိမ်နေလို့မရတော့ဘူးဖြစ်တယ်ဝိညာဉ်တော်မီးလောင်လာတဲ့အခါမှာအထဲမှာတောက်လောင်မှုတွေပြင်းပြလာတယ်ပြင်းထန်မှုတွေစတင်လာတယ်အထဲထဲမှာ passion ဖြစ်လာတယ်သုံးတစ်ခုအတွက်လှုပ်ရှင်တဲ့စိတ်နှလုံးသားတွေပေါ်လာတာဖြစ်တယ်အကယ်လို့သင်ဟာအေးနေတယ်ဆိုရင်ဒီနေ့သင်ဟာဝိညာဉ်တော်ရဲ့ဗတ္တိဇံဒီနေ့မှာလိုအပ်တယ်ဝိညာဉ်တော်ရဲ့မီးလျံကိုလိုအပ်တယ် hallelujah ဝိညာဉ်တော်ကသင်ကိုရေခဲရင်နဲ့ဗတ္တိဇံပေးမှာမဟုတ်ဘူးဝိညာဉ်တော်ကကျမတို့ကိုကြောက်ရွံ့ကြီးလိုမျိုးနော်ပတိကိုင်မေးမှမဟုတ်ဘူးဟာလေလုယာဝိညာဉ်တော်နဲ့သင်ပြေးဝလိုက်ဒါကြောင့်မလို့ပြောတယ်မီးနိုင်ဗတ္တိဇံလို့ပြောတာကိုဒါကြောင့်မလို့ယောဟန်ကဗတ္တိဇံဆရာယောဟန်ကပြောတာအဲ့ဒီဗတ္တိဇံကတာမန်ဗတ္တိဇံမို့ငါရင်လိုက်ဗတ္တိဇံပေးတယ်ရင်လိုက်ဗတ္တိဇံဆိုတာပါလေဘာသာရေးလိုပဲဟုတ်လားကျမတို့ကဒီနေ့ရေထဲမှာနှစ်တဲပြန်ထွက်လာတယ်ဟုတ်လားဒါမဲ့အဲ့ဒီရထပို့တယ်ဝိညာဉ်တော်ရဲ့ဗတ္တိဇံကတော့မီးနိုင်ဗတ္တိဇံပေးခြင်းဖြစ်တယ်
Everybody is going to tomorrow come boy and draw at it. When you're not them, but they are like, they are down long lama, said it. But don't tell long lama, everybody is and throw about they are beat it, come on. Pedruga sabido, Ewingly Diago Hore. Amen. Didn't any million tell la beat it, come on. Pedruga nanga ye jango mabio. Pedruga si boy ye jango bura mahobu. Pedruga ba jang bure. Ewingly a jango bure. Amen. Didn't payat get her tomorrow go to your winning on a piwaz each day. To your me, a betty zango tomorrow go cans each day. Hame any yaha, Jomji do totom yam yaga, any niyamabe yetware, winning on a piware, winning on a tema soaking love jarry, winning up shape balo down so jarry, a young count at the chinego throw so jarry. Hame any niyamabe pidware, payatam pianeca, coy egalego, kaimbido, co ingo pianware, saza sida sare, the engine in a made the higher puere, throw it the engine along a piajama yomji do the babshede. Hame, payat gay yiwe jaga. When you know it, but it's on can be there, Kama. It is Ewingeli, they are Bobo and Ralushi up here. Do about Ewingeli million. Hallelujah. A thin no, Suraga, any name I saw you up today. I don't know a thin no, Suraga, Ewingeli, they are up here, I saw you up today. Then on tomorrow, DUMC at the Nole, Ewingeli up here, saw you get up today. Jamaya Ama. Jema ye pa win jema shi ye lu re. Jema ewingeli lo de. Jema eri nyema lo tamari jema ewingeli lo de. Nyen ni dai ma jema ewingeli ho de. Jema ye engo pay bido ewingeli ho de. Thoro ye sign ni go twa bido ewingeli ho de. Jema ye lo ngane ma ewingeli ho de. Eri ewingeli ho de ka ma thoro ha atinno so re. Jema ro eima home sale sa pyu re. Eri ya ni bido atinno phit la de. Hallelujah. Niko mama, then Ewingeli hora yet a near at then or yet a neighbor. It is the Ewingeli hornilla. A younger hore is yama, longer say nigger. I will longer than Tom Nicaragin or hore. I don't know at then or him, Lulu and Yaulare. I met at then or him, Ewingeli hora yet a near at then or him, two watches yet a neighbor. Come on, Pioba, Ewingeli, ha? Nay, Dima honey, ame. ဘာကြောင့်လဲဆိုတော့အေဝင်ဂေလိကအသင်းတော်ကိုအစာပြုပေးတဲ့အရာဖြစ်တယ်အေဝင်ဂေလိတရားကအသင်းတော်ကိုတိုးပွားစေတဲ့အရာဖြစ်တယ်အသင်းတော်ကိုတိုးပွားစေတာအရင်ကောင်းတဲ့ အတင်းတို့အတင်းသားတိုင်းဟာအေဝင်ဂေလိတရားကိုဟောနေမှာအသင်းတော်ဟာတိုးပွားမှာဖြစ်တယ်အကယ်လို့ကျမတို့ရဲ့ဗဇက်တွေကိုပိတ်ထားမယ်ဆိုရင်တော့ကျမတို့ဟာဘလို့ပဲအစေခံနေအစေခံနေအသင်းတော်တိုးပွားခြင်းဟာအေဝင်ဂေလိတရားဟောခြင်းပေါ်မှာပဲမူတည်တာဖြစ်တယ်အာမင်အားလုံးဒီမှာကြီးကြီးပါအဲ့ဒီနေ့မှာပေတရုကစပြီးတရားဟောတဲ့အခါတရက်တည်းမှာလူ 3000 အသင်းတော်တိုးပွားလာဖို့ရန်အတွက်မရက်တမဲနဲ့ခရစ်တော်ပြည့်နိုင်ငံတော်ကျယ်ပြန့်ဖို့ရန်အတွက်ဟာကျမတို့ဆက်လက်ပြီးအေဝင်ဂေလိဟောဖို့လိုတယ်ပြောပါငါတို့ဆက်လက်ပြီးအေဝင်ဂေလိဟောပါမယ်အာမင်ဒီနောက်ကဘက်တော်ဟာကျမယုံကြည်တယ်ကျမတို့ရဲ့အထဲမှာနောက်တစ်ချိန်ပြန်လဲပြီးအေဝင်ဂေလိမီလီယံတောက်လာဖို့ရန်အတွက်ဖြစ်လိမ့်မယ်အာမင် ကျမတို့ကတခါတည်းမှာအလုတ်ကိစ္စတွေနဲ့တော့၎င်းအစီအစဉ်တွေနဲ့တော့၎င်းကျမတို့ရဲ့မိသားစုကိစ္စတွေနဲ့တော့၎င်းကျမတို့ရဲ့အဲ့ဒီအေဝင်ဂေလိမီလီယံကငြိမ်းသွားတယ်ဒီနေ့ပြန်လည်ပြီးတော့အဲ့ဒီမီလီယံပြန်တောက်လာဖို့ရန်အတွက်အချိန်ရောက်ပြီဖြစ်တယ်ဘာကြောင့်မို့လဲဆိုအဲ့ဒါကယေရှုခရစ်တော်ရဲ့ပထမဦးမူလအကျံအစီဖြစ်တယ်အဲ့ဒီဗတ္တိဇံကိုခံပါ ခံပြီးတဲ့အခါမှာယေရုရှလင်မြို့မှာစပြီးယူရာပြီရှမာရိပြီမြေကြီးစွန်းတိုင်အောင်ငါရဲ့တတ်တည်ဖြစ်ကြလိမ့်မယ်ဒီနေ့သင်ဟာခရစ်တော်ရဲ့တတ်တည်ဖြစ်တယ်ခရစ်တော်ရဲ့တတ်တည်ဆိုတာကခရစ်တော်ရဲ့အေဝင်ဂေလိသတင်းစာကိုသယ်ဆောင်နေသူဖြစ်တယ်ဟာလေလုယာအဲ့တော့တမန်တော်ဒေဟာအေဝင်ဂေလိတရားနဲ့ဆက်လက်ပြီးတော့ဟုံးဆဲတွေလည်းအသက်တွေလည်းအစာပြုရမှာဖြစ်တယ်ဘာဖြစ်လို့လဲဆို
သင်ဘာနဲ့စဖို့လဲစ조사လဲတော့ကျမမသိကျမဘွားမှာကျမဘာစဆာအမြဲတမ်းဧဝံဂေလိယကျမဘွားရဲ့အစဖြစ်တယ်ဒီနေ့တန်ဘွားမှာဘာတွေအစပြုခြင်းလဲလုပ်ငန်းတွေအစပြုခြင်းလားဧဝံဂေလိတရားအဖြစ်အစပြုပါဟာလေလုယာဒီနေ့တန်ဘွားမှာ home stay တတိအစပြုခြင်းလားဧဝံဂေလိတရားအဖြစ်အစပြုပါဒီနေ့ကျမတို့ဟာဧဝံဂေလိတရားကိုရက်လိုက်တဲ့နေ့ကတန်ဘွားမှာအစပြုမှုတွေရက်သွားတဲ့နေ့ပဲဖြစ်တယ်ညီကောင်မောင်မတို့ဆက်ပြီးတော့ဧဝံဂေလိဟောနေဖို့လိုအပ်တယ်အာမင်အဲ့တော့ကျမတို့ဧဝံဂေလိတရားကဘလောက်တောင်မှအဲ့ဒီအချိန်မှအရှင်ပြင်းထန်စွာဟောလေဆိုရင်ဧဝံဂေလိတရားအတွက်လူတွေကအသက်ရှင်ကြတာဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့တမန်တော်တွေကအဲ့ဒီဧဝံဂေလိမစ်ရှင်ကိုသူတို့ကဆူတောင်းခဲ့တဲ့အတွက်ကြောင့်ဖြစ်တယ်။ဧဝံဂေလိမီလီယံဖြစ်တဲ့တန်ရှင်သောဝိညာဉ်တော်ကအဲ့ဒီနေရာမှာဆင်းသက်တဲ့အခါတမန်တော်တွေဟာဧဝံဂေလိတရားရဲ့မီးတောင်နဲ့ဖြည့်ပေးခြင်းခံရတယ်။ဒီနေ့မှလည်းဒီမှာရှိတဲ့လူအယောက်ချင်းစီလည်းပြန်သွားတဲ့အခါမှာအဲ့ဒီဧဝံဂေလိမီးတောင်နဲ့ပြန်ရိုင်ဖို့ရန်အတွက်ကျမတို့ဆန္ဒရှိကြရအောင်။အာမင်ဧဝံဂေလိမီးလျံဟာသူတို့အပေါ်မှာတက်ရောက်တဲ့အတွက်သူတို့ကမဟိုးဘဲမနေနိုင်ဘူးဖြစ်တယ်။သူတို့ကအဲ့ဒီဧဝံဂေလိမီးလျံသူတို့အထက်မှာရှင်သန်တဲ့အတွက်ကြောင့်သူတို့သွားတဲ့နေရာတိုင်းမှာနမိတ်လက္ခဏာတွေဖြစ်လာတယ်။အဲ့ကျွန်မဒီနေ့မှာဆွေးနွေးကြဧဝံဂေလိမီးလျံဟာကျွန်မတို့ရဲ့အလယ်မှာရောက်လာရင်ဘာတွေဖြစ်လာမလဲ။နံပါတ်1ဖယားသခင်ကလေဧဝံဂေလိမီးလျံကကျွန်မတို့ရဲ့အလယ်မှာတက်ရောက်လာမယ်ဆိုရင်ကျွန်မတို့ဘာလုပ်ရမလဲဘေးသွားရမလဲဆိုတာဖယားကကျွန်မတို့ကိုညွန်ပြလာမှာဖြစ်တယ်။တမန်တော်တွေကိုကျွန်မတို့ကြည်ကြည်တဲ့အခါသူတို့တွေကသူတို့သွားရမယ့်နေရာလုပ်ရမယ့်အရာတွေကိုတန်ရှင်းသောဝိညာဉ်တော်ကပေါ်ပြတယ်ဆိုတာကျွန်မတို့တွေ့ရတယ်။ဥပမာဖိလိပ္ပုကိုဖယားသခင်ကပြောတယ်သွားပါတဲ့ဧသယောပိအမတ်ရဲ့ရထလုံးနာကိုတွားပါချင်းကပ်ပါလို့ဖိလိပ္ပုကိုဖခင်ကနှိုးဆော်တယ်။တရားရဲ့တန်ရှင်သောဝိညာဉ်တော်ကသူ့ကိုပြောတယ်။အဲ့ဒီအခါမှာသူကအဲ့ဒီဧသယောပိအမတ်စီကိုတွားပြီးတော့တရားဟောတယ်။ဧသယောပိအမတ်ဟာပြောင်းလဲတယ်။ကျွန်တော်တို့ယုံကြည်တယ်။အဲ့ဒီအမတ်အပြင်သူ့ရဲ့တိုင်းပြည်လည်းပြန်လည်ပြီးပြောင်းလဲမှာဖြစ်တယ်။တမဲမှာဘာတွေ့ရလဲ။ဖခင်သခင်ရဲ့ Divine Revelation ဆိုတဲ့ဖခင်သခင်ထံကနေလာတဲ့ဖွင့်ပြခြင်းကိုဖိလိပ္ပုဟာခံစားရတယ်။သူတယောက်ပဲမဟုတ်ဘူး။ပေါလုကိုတွားပြီးတရားဟောဖို့ရန်အတွက်လည်းပဲ။ဟေးနော်ကိုဒီဆေလွတ်ခြင်းခံစားရတယ်နော်။အမ်ပေါလုကတွားပြီးတရားဟောဖို့ရန်အတွက်ကောင်းငင်တမန်ကလာပြီးစကားပြောတယ်။မာကေဒိုနီပြည်ကိုတွားပါ။အဲ့ဒီနေရာမှာမင်းကိုစောင့်နေတဲ့သူတွေရှိတယ်။မာကေဒိုနီပြည်ကလူတယောက်ကသူ့ကိုလာခေါ်တယ်ဆိုတာကိုသူယူပါယုံနဲ့မြင်ရတယ်အာမင်ဒါရင်နာမကကိုနေလိအိမ်မှာသွားပြီးတရားဟောဖို့ရန်အတွက်လေဖယားသခင်ကပေထရုကိုယူပါယုံနဲ့စကားပြောတယ်ကျမအဲ့မှာဗာမင်ရလဲဆိုတော့ဧဝံဂေလိကိုလူတွေစီမှာသွားဟောဖို့ရန်အတွက်ဖယားသခင်ကကောင်းငင်တမန်နေအိမ်မက်တေယူပါယုံနေစတဲ့တဘောင်ကလိုနီးလန်းနေနဲ့သူ့လူတွေကိုလာလာပြီးစကားပြောတယ်ဆိုတာကျမမြင်ရတယ်ဧဝံဂေလိမီလျံရောက်လာတဲ့အခါမှာလူတွေကဘေးသွားပြီးဘာဟောရမလဲဆိုရင်ဖခင်ရဲ့ဖို့ပြချက်တွေရှိလာတာဖြစ်တယ်။အာမင်။ကျမဆုတောင်းနေဖခင်တကယ်ကျမတို့ရဲ့အထင်းမှာတန်ရှင်သောဝိညာဉ်တော်ရဲ့ဧဝံဂေလိမီလျံနဲ့ကျမတို့ကိုဖြည့်ပေးပါ။အဲ့လိုဖြည့်ပေးတဲ့အတွက်ကြောင့်မလို့ကျမတို့ဟာအိမ်မက်မကြမယ်။ဖခင်ကပြောမယ်ဘေးနေရာကိုသွားပါ။ဥပမာပူချုံးကိုသွားပါ။အဲ့ဒီမှာသွားပြီးဧဝံဂေလိဟောပါ။အဲ့ဒီကလူတွေကမင်းတို့ကိုစောင့်နေတယ်။ဘလက်ခေါင်းကိုသွားပါ။အဲ့ဒီနေရာမှာသွားပြီးတော့ home stay အသက်တွေအစာပြုပါ။အဲ့ဒီနေရာမှာဖခင်ရဲ့လူတွေကမင်းတို့ကိုစောင့်နေတယ်ဘာကြောင့်မလို့အဲ့ဒီ revelation တွေမရတာလေလူတွေကဒီနေ့ evangelion million ကိုလိုနေလို့ဖြစ်တယ်။ဒီနေ့ကျမတို့က evangelion တရားအတွက်တောက်လောင်မှုလိုတယ်။တမန်တော်တွေက evangelion တရားအတွက်တောက်လောင်နေကြတာဖြစ်တယ်။သူတို့ကနေ့တိုင်းမှာဆူတောင်းနေကိုရောကျွန်တော်ဘေးကိုသွားရမလဲကိုရောကျမယုံကြည်တယ်။သူတို့မတောင်းဆိုရင်တော့ဘုရားကသူတို့ကိုလာစကားပြောမှာမဟုတ်ဘူး။ဒီနေ့အမြတ်ထားပါသင်ရတဲ့ revelation ကလေသင်တောင်းဆိုတဲ့ revelation ဖြစ်တယ်။ hallelujah တဲ့ငါဧဝံဂေလိအတွက်တောင်းဆိုရင်ဘုရားကအဲ့ဒီတဏ္ဍာနဲ့ဆိုင်တဲ့ဗျာဒိတ်တော်ပေးလာလိမ့်အာမင်ဒီနေ့တဲ့ငါအောင်မြင်ခြင်းအတွက်ဘုရားခင်စီမှာဆုတောင်းနေရဆိုအောင်မြင်ခြင်းနဲ့ဆိုင်တဲ့ဗျာဒိတ်တော်သင်စီရောက်လာလိမ့်မယ်
တင်းအတင်းအတင်းတော်နဲ့ဆိုင်တဲ့အရာတွေဆူတောင်းနေရဆိုအေးအတင်းတော်နဲ့ဆိုင်တဲ့ဗျာဒိတ်တော်တွေရလာနေမြေအဲဒါမို့အားပေးခြင်းနဲ့ဖရာစီကနေဗျာဒိတ်တော်ရခြင်းနဲ့အိမ်မက်တွေယူပါယုံတွေကောင်းငင်တမန်တွေလာပြီးစကားပြောတာတွေခံခြင်းနဲ့ဆိုတင်းကဆူတောင်းနေဖို့လိုတယ်တင်းဆူတောင်းတာနဲ့တက်ဆိုင်တဲ့ဗျာဒိတ်တော်ပဲတင်းစီရောက်လာမှာဖြစ်တယ်အဲ့တော့တမန်တော်တွေကဘာအတွက်ဆူတောင်းနေလဲ။ဧဝံဂေလိတသရောဆူတောင်းနေတာဖြစ်တယ်။သင်နဲ့ကျမအားလုံးသိပါတယ်။တမန်တော်တွေကဘယ်လောက်ဒီဧဝံဂေလိအတွက်တောက်လောင်ခဲ့တယ်လဲ။သူတို့တွေဟာသူတို့ရဲ့မိသားစုတွေသူတို့ရဲ့လောက်ရမယ့်အရာတွေကိုထားပြီးဧဝံဂေလိတရားအတွက်သူတို့ဟာသွားပြီးတော့ဟောခဲ့ကြတာဖြစ်တယ်။အဲ့လိုတောက်လောင်နေသူတွေစီပဲဖယားကင်ဗျာဒိတ်တော်ဟာရောက်လာတာဖြစ်တယ်။ဖယားကင်ကကျမတို့ကိုစကားပြောပါစေ။သွားပါဘယ်နေရာမှာသွားပြီးဟောရမယ်။ဘယ်လူကိုသွားပြီးတော့တွေ့ရမယ်။မာကေဒိုနီကိုသွားပါကိုနေလေးရဲ့အိမ်ကိုသွားပါအေသီယိုပီးအမတ်ရဲ့ယထာစီကိုသွားပါစသဖြင့်ဖယားကေဟာကျမတို့ကိုသူ change ချက်ထားတဲ့နေရာတွေကိုလမ်းညွန်ပေးတဲ့အထိဖယားကေမွေးဝင်ကလေးမီလျံကကျမတို့ရဲ့အထဲမှာရှိနေပါစေ hallelujah တမန်တော်တွေဟာအေဝင်ကလေးမီလျံတောက်လောင်နေတဲ့ကာလထဲမှာအသက်ရှင်ခဲ့တယ်လို့ကျမတို့လည်းအသက်ရှင်ရအောင်ကိုယ်တော်ကိုယ်တော်ရဲ့ evangelii million ကျွန်တော်တို့မျိုးဆက်မှာလောင်ပါစေကျွန်တော်တို့မျိုးဆက်တွေဟာ evangelii တရားအတွက်ကိုတော်ထံမှာဆူတောင်းတဲ့သူတွေဖြစ်ပါစေအဲ့ဒီအရာကကျမတို့ရဲ့ဆူတောင်းချက်ဖြစ်ရအောင် hallelujah အဲ့ဒါမလို့သူတို့ဟာအမြဲတမ်းကျွန်ုပ်ရှိပါတယ်ကိုတော်ကျွန်ုပ်ကိုစေလွတ်ပါဆိုတဲ့ဆူတောင်းကိုသူတို့ဟာတောင်းနေတဲ့သူတွေဖြစ်တယ်မတော်မယ့်လူကိုဘုရားကဘယ်တော့မှလာစကားမပြောဘူးဖြစ်တယ်။ဘာကြောင့်မလို့တမန်တော်တွေကအချိန်ချင်းဘုရားခင်ကဘေးသွားပါ။ဘာလို့ပါ။ဘာလို့ပြောချင်းခံရတာလဲ။ဘုရားကတိတယ်ဒီလူတွေကငါပြောရင်လုံမဲ့သူတွေဖြစ်တယ်။ဒီနေ့ကျမတို့ဘယ်နှယောက်ကဘုရားခင်ဘာလို့ပါဘာပြောပါ။ကြားနေတယ်လေ။ဒီနေ့ဘုရားခင်ကျမတို့ဘာမှစကားမပြောဘူးဆိုတာသိကြတယ်။ကျမတို့ကဘုရားခင်အတွက်ဘာမှမလုပ်ချင်လို့ပဲဖြစ်နေတယ်။ဖယားခင်တို့ကျမတို့ကလှုပ်ချင်တယ်ဆိုရင်ဖယားကကျမတို့တေချာပေါက်စေလွှတ်မှာပဲ။ဟေးဖယားခင်စီရနေအတန်ကြားချင်တယ်ဆိုရင်စပြီးတော့အေဝင်ကလေးမီလီအောင်တောင်းဆိုဖို့လိုတယ်။ကိုတို့ကျွန်ုပ်ကိုလောင်ပါ။ကျွန်ုပ်ကိုစေလွှတ်ပါ။ကျွန်ုပ်ရှိပါတယ်။ပေတရုကဟိုတရောင်စားကနေတင့်တယ်တကားနာကတရောင်စားကနေချမ်းသာတဲ့ပုံကိုယ်တွေကိုယ်နေလိလို့ချမ်းသာတဲ့ပုံကိုရှင်ဘရင်နေအမတ်တွေတရားဟောခေတာဖြစ်တယ်။ဘုရားသခင်ကသူ့ကိုနေရအတီးတီးကိုစေလွှတ်တယ်။ဘာကြောင့်မို့လဲ။သူကဧဝံဂေလိမီလျံထဲမှာအသက်ရှင်နေလို့ဖြစ်တယ်။ဟာလေလုယာ။သူတရားဟောတဲ့အခါလူတွေဟာပြောင်းလဲကြတယ်။ဘာကြောင့်မို့လဲ။အဲ့ဒီဧဝံဂေလိမီလျံရဲ့တကူတော်ကြောင့်ဖြစ်တယ်။ဒီနေ့ကျမတို့အဲ့ဒီဧဝံဂေလိမိတော့လိုအပ်နေတယ်ညီကိုမောင်မတို့လိုအပ်နေတယ်ဖယားခင်ကောင်းခင်ကလှုပ်ရှားလာဖို့အတွက်ဧဝံဂေလိမီလျံကိုလိုအပ်နေတယ်ဧဝံဂေလိမီလျံရောက်လာရင်ဘာတွေကြုံရမလဲဒုတိယအနေနဲ့ဧဝံဂေလိမီလျံရောက်လာလို့ရှင်တဘာဝလိုနမိတ်လက္ခဏာတွေကျမတို့မြင်ရမှာဖြစ်တယ်မာကုခန်းကြီး76အငယ်20မှာဒီလိုပြောတယ်တပည့်တော်တို့ဒီလေထွက်သွား၍သခင်ဖရာသည်မဆတော်မူသည်နှင့်၎င်းသူတို့၌ဖြစ်သောနမိတ်လက္ခဏာအဖြစ်နှုတ်ကပတ်တရားတော်ကိုတည်စေတော်မူသည်နှင့်၎င်းခတ်သိမ်းသောအရတ်တို့၌တရားဟောကြ၏တပည့်တော်တွေကထွက်သွားတဲ့အခါမှာတဲ့ဘာဖြစ်လဲဆိုဖရာခင်ကမဆတယ်တဲ့တပည့်တော်တွေထွက်သွားတဲ့အခါမှာဖရာခင်ကမဆတယ်သူတို့ရင်နှုတ်ကပတ်တော်ဟောတဲ့အခါမှာအဲ့ဒီနှုတ်ကပတ်တော်ကိုနမိတ်လက္ခဏာအဖြစ်ဖရာသခင်ကတီးစေတယ်။ဒါနဲ့ကျမတို့ရဲ့အသက်တာထဲမှာဧဝံဂေလိမီလျံတောက်လောင်လာရင်ဧဝံဂေလိတရားကိုတင်းကျမဟာဟောမယ်ဆိုရင်နမိတ်လက္ခဏာတွေကဖြစ်လာလိမ့်မယ်။အာမင်။နမိတ်လက္ခဏာတွေကဘေးနေရာမှာအများဆုံးဖြစ်လေ။ဧဝံဂေလိဟောတဲ့နေရာတွေမှာဖြစ်တယ်။ဟာလေလုယာ။အဲ့ဒါမှကျမတို့ကဧဝံဂေလိတရားကိုဟောနေဖို့ရန်အတွက်လိုအပ်တယ်။ဧဝံဂေလိဟောပေးတဲ့မှာဘုရားသခင်ကသူ့အသက်ရှင်ကြောင်းကိုထင်ရှားပြသတာဖြစ်တယ်။သူ့ရဲ့နှုတ်ကပတ်တော်ဟာတည်ကြောင်းကိုသူ့ရဲ့နှုတ်ကပတ်တော်ကအသက်ရှင်ကြောင်းကိုလူတွေကိုနမိတ်လက္ခဏာအပြစ်သက်သေထူတဲ့ဘုရားသခင်ဖြစ်တယ်။အမတင်စိတ်မပူပါနဲ့။တရားဧဝံဂေလိဟောနေတဲ့သူမှန်နေဆိုရင်ဘုရားသခင်သူ့စကားကိုသူတည်စေမှာဖြစ်တယ်။နမိတ်လက္ခဏာအပြင်သူတည်စေမှာဖြစ်တယ်။ hallelujah တမန်တော်ဝတ္ထုအခန်းကြီးလေး
အငယ်၁၂မှာဖျားသခင်ရဲ့လူဖြစ်တဲ့ပေတရုယောဟန်နှစ်ယောက်ကကျမတို့တော့ဒီတင့်တယ်တကားနားမှာလမ်းမလျှောက်နိုင်တဲ့လူကိုလမ်းလျှောက်စေပြီးတဲ့အခါမှာသူတို့ကိုစစ်သားတွေကဖမ်းသွားတယ်ချုပ်နှောင်ထားတယ်သူတို့ကိုပြောတယ်နောက်ဆိုဒီလိုတရားမဟောနဲ့လို့ပြောတဲ့အခါသူတို့နှစ်ယောက်ကပြန်ပြီးတော့ခြေပတဲ့စကားကိုပြောတယ်ဖျားသခင်အဝင်ကလေးတရားကိုရဲရင်စွာဟောပြောတယ်သူတို့ကအဲ့လိုမျိုးပြောတဲ့အရာကိုလူတွေကမြင်တဲ့အခါမှာဘာဖြစ်လဲအငယ်73မှာပေတရုနဲ့ယောဟန်တို့ရဲရင်ချင်းတက်တီကိုမြင်လူတက်မဟုတ်လူတာမညဖြစ်တီကိုတိမှတ်သဖြင့်အံ့ဩ၍နေကြတယ်အာမင်သင်ကလေဧဝံဂေလိတရားဟောတယ်ဆိုရင်သင်ကလူတာမညမဟုတ်တော့တာမန်လူမဟုတ်တော့ထူးခြားတဲ့သူဖြစ်လာဧဝံဂေလိတရားမဟုတ်ရင်သင်ဘာသာရေးသမားပဲဖြစ်တယ်ตามันคริยะแม้ဖြစ်တယ်ဘာနမိတ်လက္ခဏာမှမရှိဘူးစိတ်ဝင်စားစရာမကောင်းတဲ့လူ so boring ပြင်းစရာကောင်းတဲ့လူတဲ့ပြင်းစရာကောင်းတဲ့လူလို့ပြောရင်ကြိုက်လားကျမတို့မကြိုက်ဘူးဘာသူမှမကြိုက်ဘူးကျမလည်းမကြိုက်ဘူးဖြစ်တယ်အာမင်ဒါပေမဲ့ဘသူတွေကလူตาမညမဟုတ်တဲ့သူတွေလေတဘာဝလူတွေကဘယ်လိုလူတွေလဲဧဝံဂေလိတရားရဲရင်စွာဟောနေတဲ့သူတွေဖြစ်တယ်။ဧဝံဂေလိမီလန်ကကျမတို့အပေါ်မှာနေရာယူလာတဲ့အခါမှာကျမတို့ဟာစီတားလို့မရတော့ဘူးဖြစ်တယ်။လူတွေကစီတားရင်လေဧဝံဂေလိတရားကိုနမိတ်လက္ခဏာနဲ့စက်ပြီးတတ်သိထူနေအောင်မှဖြစ်တယ်။အာမင်။ဟာလေလုယာ။အဲ့တော့အဲ့နေရာမှာအငယ်29မှာကျမတို့ဖတ်ကြည့်မယ်ဆိုရင်အခန်းကြီး၄အငယ်29မှာโอทาราพยาယခုခါโทသူတို့ဤချင်းချောက်ချင်းကိုမှတ်တော်မူပါအနာယောဂငြိမ့်စေခြင်းကလက်တော်ကိုဆန့်တော်မူ၏တန်ရှင်သောသားတော်ယေရှု၏နာမတော်အဖြစ်နမိတ်လက္ခဏာအံ့ပွေသောအမှုတို့ကိုဖြစ်စေတော်မူစဉ်တွင်ကိုတော်ဤကျွန်တို့သည်နှုတ်ကပတ်တရားတော်ကိုရဲရင်စွာဟောပြောပါမည်ကြောင့်ကေမတနာတော်မူပါအာမင်ပေတရုကထပ်ပြောတယ်ကိုတော်တဲ့ကိုတော်နာမတော်အပြင်နမိတ်လက္ခဏာအံ့ပွေသောအမှုတို့ကိုဖြစ်စေတော်မူစဉ်တွင်တဲ့နမိတ်လက္ခဏာတွေကိုတော်နာမအပြင်ကျွန်တော်တို့လုံကြတဲ့အခါမှာကိုတော်တဲ့ကျွန်တော်တို့ကိုပါဇက်မပိတ်ပါစေနဲ့တဲ့ကျွန်တော်တို့ဧဝံဂေလိတရားရဲရင်စွာဟောနိုင်ပါမည်ကြောင့်မဆပါတို့ကအဲ့ဒီဧဝံဂေလိမီလီယံကိုစောင့်ငတ်နေတာဖြစ်တယ်ကိုယ်တော်ကျွန်တော်တို့ဧဝံဂေလိတရားကိုမယက်မနာနဲ့ဟောခြင်းနဲ့ကိုတော်ဧဝံဂေလိတရားအတွက်ကျွန်တော်ကျမတို့ဟာနမိတ်လက္ခဏာလောက်တာဖြစ်တယ်။ဒီနေ့ကျမပြောမယ့်သင်ဟာနမိတ်လက္ခဏာအပျော်လောက်တာမဟုတ်ဘူး။နမိတ်လက္ခဏာဟာဧဝံဂေလိတရားအတွက်ဖြစ်ရမယ်။သင်ဧဝံဂေလိတရားကိုဟောတဲ့အခါမှာလူတွေကနမိတ်လက္ခဏာကိုမြင်လာရမှာဖြစ်တယ်။သင်ကနမိတ်လက္ခဏာတော့ပြပြီးတော့ဧဝံဂေလိမဟုတ်ဘူးဆိုရင်တော့မဖြစ်သေးဘူး။ပေတရုကဆူတောင်းတယ်ကိုတော့နာမနဲ့ကျွန်တော်နမိတ်လက္ခဏာလုတ်တဲ့အခါမှာကိုတော့ကျွန်တော်ဧဝံဂေလိကိုရဲရင်စွာဟောနိုင်မှုတမစားပါဒီနေ့တဲ့အလုတ်ထဲမှာလူတယောက်နေမကောင်းဘူးတင့်ကိုလာပြောလိုက်မယ်ဆူတောင်းပေးပါဆူတောင်းပေးပါကျမ်းမာသွားတဲ့အခါဒီတိုင်းမပြန်သွားစေနဲ့ဧဝံဂေလိဟောပါဧဝံဂေလိဆိုပါလေယေရှုခရစ်တော်ရဲ့ကားတိုင်းတော်အကြောင်းဖြစ်တယ်။ထိုအသေးခံခြင်းအပြင်ထာဝရအသက်ကိုလူသားတိုင်းရပြီဆိုတဲ့သတင်းကောင်းဖြစ်တယ်။အဲ့ဒီသတင်းကောင်းကိုမဟောဘဲနဲ့ကျမတို့မနေပါနဲ့။မိမိရဲ့လုပ်ငန်းထဲမှာဟောပါ။ဟာလေလုယာ။ဒီနေ့လူတွေကိုနမိတ်လက္ခဏာခံစားပြီးဧဝံဂေလိတရားကိုဆက်လက်ပြီးရဲရင်စွာဟောရမှာဖြစ်တယ်။အဲ့ဒီနမိတ်လက္ခဏာတွေဟာဧဝံဂေလိတရားအတွက်သက်သေတယ်ဖြစ်တယ်။ဖျားပြန်သူအသက်ရှင်နေဆိုတဲ့အကြောင်းကိုဧဝံဂေလိတရားနဲ့အတူနမိတ်လက္ခဏာနဲ့တတ်သိထူနေတာဖြစ်တယ်။ဒါကဧဝံဂေလိမီလျံရှိတဲ့ကာလမှာအသက်ရှင်နေဆိုရင်တဘာဝလုံးဖျားကေလာရောက်စကားပြောခြင်းနဲ့ခံစားရလိမ့်မယ်။တဘာဝလုံးနမိတ်လက္ခဏာတွေသိရဲ့အသက်တာထဲမှာဖြစ်လိမ့်မယ်။သင်ကိုမြင်တဲ့အခါမှာလူတွေကစိတ်ဝင်စားလိမ့်မယ်။သိရဲ့အသက်တာကထူးဆန်းတဲ့ဘဝအသက်တာဖြစ်နေလိမ့်မယ်။ဒီနေ့သင်ဧဝံဂေလိကိုမဟောတော့ဘူးဆိုသင်ဘဝကစိတ်ဝင်စားစရာမကောင်းတော့ဘူးဖြစ်တယ်။ Come on ဖခင်ရဲ့ရှေ့မှောက်ပါယော။ဒီနေ့လူတွေရဲ့ရှေ့မှောက်ယော။သင်ဟာစိတ်ဝင်စားစရာကောင်းတော့သူဖြစ်ရအောင်။အာမင်။ Hallelujah ။အ
ไอ้เปเอวังเกลีมีเลียฮะลูกเรอปอมาโตถีเดคาลูกเรเอวังเกลีฮ้อเดคาบาผิดล่ะเลยซอไอ้ตะมันนอคันญีเลยสะพัดตัวเมซอออกมาเบบาผิดเลยซอเยตะมันนอรุสีโหยงจีดูริกาเดงวยจีอุษาริอยู่ลาจาเดตะมันนอเยเฉยเยมาตรุเยอุษาริโกป่งทาจาเดบาผิดเลยเอวังเกลีฮ้อเดอะยะมางวยจีก้องจีมิงลาริยောက်ลามาผิดเอวังเกลีฮ้อเดอะตินนอริฮาอะทูก้องจีคันซาย่าเดอะตินนอริผิดเดฮาเลลูยาทีนี้ถ้าจะมะโลอาเปจินเนเอวังเกลีเตียาโกจมรอซะฮ้อนี่โบลูจมรอะตินนอริเดมาก้องจีมิงลาริซีซั่นโบยันตัวเอวังเกลีฮ้ออะလူချိုရည်ဒီလိုတင်နေဆရာမအေဝင်ဂေလိဟောရင်ပတ်စံကုန်နေနော်အေဝင်ဂေလိပွဲလို့ဘယ်လောက်ပတ်စံကုန်လဲညီကောင်မောင်မတို့ကြောင်းမြန်မမြင်နဲ့အေဝင်ဂေလိဟောလို့ကောင်းချီးခံစားရတာဟာလေလုယာအာမင်ကောင်းချီးတကားပွင့်စေတဲ့အကြောင်းအရအေဝင်ဂေလိဟောခြင်းကြောင့်ဖြစ်တယ်ချို့လူတွေဒီမှာကောင်းချီးတကားပိတ်နေတဲ့သူတွေရှိတယ်လာစားတွေမတိုးဘူးငွေကြေးတွေခက်ခဲနေတယ်အကျွေးတွေထူနေတယ်အားပေးခြင်းနဲ့အေဝင်ဂေလိစာဟောကြည့်ပါHallelujah. ကိုအလုတ်ထဲရလူစဟောကြည့်။ Evangelii တရားကို home scene နဲ့တူတူသွားပြီးဟောကြည့်ပါ။လာမယ့် December မှာစက္ကကြည့်ပါ။ကောင်းကြီးတကားတွေပွင့်လာလိမ့်မယ်။ Hallelujah. အဲ့မှာကျွန်တော်တို့မြင်ရတယ်အငယ်34မှာထိုသူတို့သည်စင်ရသောသူတရားမှမရှိအကြောင်းမူကားအိမ်မြေခွက်ပိုင်သောသူရှိသမျှတို့သည်ရောင်းပြီးလင်ရသောအဖို့ကိုယူဆောင်ခဲ့၍တမန်တော်တို့၏ခြေရင်း၌ထားကြသဖြင့်လူများစင်ရသည့်တိုင်းအတိအတိဝေငှပေးကံကြ၏အာမင်သူတို့ကလေပေးတာဆေဖို့တဖို့ပဲပေးတာမဟုတ်ဓမ္မဟောင်းမှာဖယားခင်ကတောင်းဆိုတာကအလူငွေထိန်ဆေဖို့တဖို့ပဲထည့်ခိုင်းတာဆေဖို့တဖို့ပဲထည့်ခိုင်းတာဒါဖယားရဲ့တောင်းဆိုမှုတမသက်ရောက်တဲ့အခါလူတွေကဧဝံဂေလိမီလီယံနဲ့ရောက်သွားတဲ့အခါမှာလူတွေကဧဝံဂေလိတရားရဲ့တောက်လောင်ခြင်းထဲမှာအသက်ရှင်တဲ့အခါဆေဖို့တဖို့ပဲမပေးတော့လူတွေပေးတဲ့အခါဆေဖို့ဆေဖို့စလုံးပေးတာဖြစ်တယ်ဟာလေလုယာညီကောင်မတို့ဒီအရာဘလို့ဖြစ်တာလဲလူတယောက်စီတစ်ချက်ရဖို့ဆိုတာအရင်ခတ်တဲ့ကိစ္စဖြစ်တယ်ဟုတ်လားကျွန်မတို့တစ်ချက်ပေးပါဆိုဘယ်သူမှပေးမှာမဟုတ်တစ်ချက်ဆိုရင်အရာဘေးကလူကတင်းတောင်းမယ်ဆိုပေးမှာမဟုတ်ဘာလို့တောင်းတာလဲဘာအတွက်လဲမေးမှာတကြရပုဇော်လေတဲ့ကိစ္စမဟုတ်ဘူးဆေဖို့တဖို့ပေးတာမဟုတ်ဘူးအခုဆေဖို့ဆေဖို့ဆိုလုံးပေးတာဒါနမိတ်လက္ခဏာဖြစ်တယ်မဟုတ်ဘူးလားဒါကြီးမားနမိတ်လက္ခဏာသူတို့ရဲ့ပိုင်ဆိုင်မှုတွေယော့လို့ပေးဖို့ဆိုတာကဒါနမိတ်လက္ခဏာပေးကမ်းခြင်းဖြစ်တယ်ဒါမဲ့နမိတ်လက္ခဏာပေးကမ်းခြင်းဘယ်အချိန်မှပဲဖြစ်လေသိလားအသင်းတော်ကဧဝံဂေလိဟောနေတဲ့အချိန်မှဖြစ်တယ်နမိတ်လက္ခဏာပေးကမ်းခြင်းကဘယ်အချိန်မှဖြစ်လေကျွန်မတို့တွေဧဝံဂေလိဟောနေမှဖြစ်မှာဒီကျမတို့အေဝံဂေလိမဟုတ်ဘူးဘယ်သူမှအလုံးဝမထဲချင်လူတွေပေးကမ်းခြင်းမှာနှမျောကြလိမ့်မယ်ဆေဖို့တဖို့တော့မှမထဲချင်ဒါပေမဲ့ကျမတို့အေဝံဂေလိဟောရလေလူတွေကမြင်လိမ့်မယ် They are doing something great အတိတ်ပဲရှိတဲ့အရာတစ်စုံတစ်ခုသူတို့လုပ်နေတာဖြစ်တယ်အဲ့ဒီတော့ငါပါဝင်မယ် Hallelujah အာမင်ကျမယုံကြည်တယ်သင်တို့လည်းဒီအသင်းတော်မှာအလုံးဝထဲတယ်ဆိုတာအသင်းတော်ကအေဝံဂေလိဟောနေလို့ထဲတယ်လို့ကျမယုံကြည်တယ်အမေဒီတနောဘာမလုပ်ဘူးတပတ်တပတ်နော်ရတဲ့ပတ်စံတွေထမင်းမဲ့ပြန်ကျွေးလိုက်တယ်ဆိုရင်တော့ကျမတို့ပါဝင်ကြမှာမဟုတ်ပါဘူးအားလုံးကျမအမြဲတမ်းပြောရဲကျမတို့အသင်းတော်ဟာအေဝံဂေလိဟောတဲ့အသင်းတော်ဖြစ်တယ်အဲ့ဒါပေမဲ့သင်ပါဝင်တဲ့ငွေကြေးတွေအားလုံးတို့စိတ်ချပါကောင်းကင်နိုင်ငံမှာဘဏ်အကောင့်တွေဓာတ်ရိုက်ရောက်သွားဟာလေလုယာကောင်းကင်နိုင်ငံဘဏ်အကောင့်တွေမှာသင်ပါဝင်ခဲ့တဲ့အလုံးဝေး DUMC မှာသင်ပထမနေ့တက်ခရေကပါဝင်ခဲ့တဲ့အလုံးဝေးတွေအလုံးကောင်းကင်နိုင်ငံဗန်ဒိုက်ထဲမှာရှိရဖြစ်တယ်။ဘာဖြစ်လို့လဲ။ကျွန်မပြောရသေးတယ်။အသင်းတော်ဟာအေဝံဂေလိဟောနေလို့ဖြစ်တယ်။ဒီသမကပို့ဟောဖို့တော့ကျွန်မတို့ဆန္ဒရှိသေးတယ်။စပ်ပြီးတော့ဟောရအောင်။ဟာလေလုယာ။အာမင်။အေဝံဂေလိတရားဟာကောင်းကြီးတကားတွေကိုပွင့်စေတဲ့အကြောင်းအရင်းဖြစ်တယ်။ဟာလေလုယာ။အဲ့ဒီအေဝံဂေလိတရားကဘာဖြစ်စေလဲ။အေဝံဂေလိမီလီယံထဲမှာသူတို့ကအသက်ရှင်တဲ့အခါအဖို့ခပေးတဲ့မျိုးဆက်တွေပေါ်ထွက်လာတယ်ကျမတို့ခရစ်တော်ရဲ့အသင်းတော်ကစခဲ့တာအခက်ခဲတွေကြားထဲမှာစခဲ့တာဖြစ်တယ်ဖိနှိပ်ခြင်းတွေမြင်စေခြင်းတွေတမန်တော်တွေကကြုံပြီးတော့စခဲ့တယ်လွယ်လွယ်ကူကူနဲ့အစပြုခဲ့တာတော့မဟုတ်အဖို့ခတွေအများကြီးရှိတယ်အဲ့ဒါကျမအမြဲတမ်းပြောတယ်노ထမှုသင်လိုချင်တာသိကြတယ်ဆိုရင်တော့အဖို့ခပေးဖို့ရန်အတွက်လိုတယ်노ထမှုလိုချင်တဲ့လူတွေကအဖို့ခမပေးနိုင်တဲ့သူတွေမဟုတ်ဘူးအနိုးထမှုတိုင်းမှာအဖို့ခရှိတယ်။
အဲ့ဒီတမန်တော်တွေဟာအသင်းတော်အစပြုခဲ့တဲ့ဖခင်ကြီးတွေဟာဖိုးခါတွေအများကြီးနဲ့သူတို့ကစခဲ့ကြတာဖြစ်တယ်သူတို့လွယ်လွယ်နဲ့လက်မလျှော့ဘဲနဲ့သူတို့အစပြုခဲ့ကြတယ်ဒါပေမဲ့ဧဝံဂေလိမဟောတော့ဘူးဆိုရင်ဧဝံဂေလိတရားအတွက်အဖိုးခါမပေးတော့တဲ့ခါနောက်မျိုးဆက်တွေကဘာဖြစ်လာလဲဖိုးခါမပေးချင်တော့အရင်တက်တောင့်တက်တာဖြစ်တဲ့ဘဝကိုပဲရွေးချယ်ချင်လားအရင်တော့ကမြမပြီမှာကျမတို့ရဲ့ဝိညာဉ်ဖခင်ကြီးတွေဖြစ်တဲ့ဆရာကြီးဦးတမောင်ထွန်းတို့ဆရာကြီးဦးဇင်လာတို့ဆရာကြီးဦးဇင်လာရဲ့အဖေဦးဆရာကြီးဦးအောင်လာတို့ဟာမြန်မာနိုင်ငံမှာအေဗင်ဂေလိဟောတဲ့ခါကားမရှိအဲ့ဒီအတွက်ကြောင့်ဘွတ်ထဲမှာလမ်းလျှောက်ပြီးတော့သွားခဲ့ရတယ်တရားဝင်တရားထွက်သွားခဲ့ရတယ်ချင်းပြင်းတဲ့တောင်တွေပေါ်မှာသူတို့ကားတွေမရှိလမ်းတွေမပေါက်တဲ့ကြားထဲမှာတက်ပြီးတော့ခက်ခက်ခဲခဲလမ်းတွေလျှောက်ပြီးတရားဝင်တရားထွက်တရားတွေဟောခဲ့ကြသူတို့ပြောပြဘွက်တွေကသူတို့ရဲ့ပေါင်လောက်ရှိတယ်တလန်တလန်လဲမှုဆိုတာအများကြီးအဖို့ခပေးရတယ်ဒါပေမဲ့သူတို့ကအေဝင်ဂေလိမီလီယံရှိတဲ့အတွက်အထဲထဲမှာအေဝင်ဂေလိအတွက်သူတို့ကအရန်တောက်လောင်တဲ့အတွက်အဲ့ဒီဖို့ခတွေပေးရတာသူတို့မမှုဘူးဖြစ်တယ်အရင်တော့ကမြန်မာနိုင်ငံကိုလာပြီးတော့အေဝင်ဂေလိပြုခဲ့တဲ့တရားကိုဟောခဲ့တဲ့သာသနာပြုခဲ့တဲ့ဆရာကြီးဂျက်ဆန်သူရောက်လာတဲ့အချိန်မှာသူအသက်25နှစ်ပဲရှိသေးတယ်အဲ့မြန်မာနိုင်ငံကိုချစ်တဲ့စိတ်နဲ့မြန်မာစာကိုလေ့လာတာ3နှစ်တိတိလေ့လာတယ်တနေ့ကို12နာရီစာကြက်မြန်မာစာကဘယ်လောက်ခက်လဲဆိုတော့เนาะအဲ့တော့မြန်မာနိုင်ငံသားတွေကျွန်မပြောရင်မြန်မာစာသင်ချင်တယ်ဆိုကျွန်မအမြဲတမ်းပြောသေးချာလားလုံးဝမလွယ်ဘူးကမ္ဘာရဲ့မော language တွေအားလုံးထဲမှာမလွယ်ဆုံးတဲမှာမြန်မာစာလဲပါတာဖြစ်တယ်ဘာဖြစ်လို့ဆိုတော့နိုင်ငံသားနဲ့မြန်မာနဲ့ကဘျောင်းမြန်ဖြစ်တယ်တရာအယူအဆတွေအားလုံးကဘျောင်းမြန်အဲ့တော့အဲ့ဒီအရာကို3နှစ်တိတိတနေ့ကို12နာရီစာကြက်ပြီးသင်ခဲ့တယ်အဲ့ဒီပြင်မြန်မာကျန်းစာပြန်ပေးခဲ့တယ်အခုတနေ့ကျမကင်ရည်ရဲ့ကျန်းစာသူပြန်ခဲ့တာဖြစ်တယ်အပတ်တကုန်းနဲ့စူးစားပြီးပြန်ခဲ့တယ်အချို့ကျန်းစာတွေဆိုလို့ရှိရင်သူဘာသာပြန်နေတဲ့အချိန်မှာထောင်ထဲမှာသူကြာနေတဲ့အချိန်ဖြစ်တယ်မြန်မာနိုင်ငံမှာပဲသူ့ရဲ့မိမဆုံးပါသွားတယ်ယောဂာနဲ့သူ့မိမဆုံးပါသွားတာလေအကြောင်းရင်းကသူကထောင်ကျသွားတဲ့အတွက်ကြောင့်မလို့မိမနဲ့ကလေးပဲအပြင်မှာကြံခဲ့တယ်ဘလို့နေရမှမသိဘူးကူညီမဲ့သူလည်းမရှိဘူးအဲ့ဒီထဲထဲမှာယောဂာရပြီမြန်မာနိုင်ငံကအဲ့ဒီချိန်မှာယောဂါတွေ virus တွေအရင်များတယ်အလုံးတည့်တဲ့တိုင်မြန်မာပြည်တိုးတောင်တွေအရင်များတယ်နိုင်ငံသားတွေကသူတို့ဒီတိုးတောင်တွေဓာတ်ကိုမခံနိုင်ဘူးတော်တော်များများစုတွေကငှက်ဖျားဒါမှမဟုတ်အဆုတ်ယောဂါနဲ့တည်သွားကြတာများတယ်အဲ့ဒီယောဂါတွေကြားထဲမှာသူတို့ကအဖိုးခပေးပြီးတော့လခများများရလို့လေလာခဲ့တာမဟုတ်ဘူးဖြစ်တယ်အဖိုးခတွေနဲ့ဧဝံဂေလိတရားကိုဟောသွားတယ်သူမြန်မာနိုင်ငံကိုရောက်ပြီးလို့၅နှစ်ကြာတဲ့အခါမှာsorry 10နှစ်ကြာတဲ့အခါမှာအတင်းသားဘယ်လောက်ရလာလဲဆိုတော့18ယောက်ရလာတယ်အတင်းသား18ယောက် hallelujah ဘယ်နှစ်နှစ်ကြာတဲ့အခါမှာလဲ10နှစ်အမေသူလက်မလျှော့ဘူးဖြစ်တယ်ဒီနေ့အားပေးခြင်းနဲ့အချို့သောဆဲလီဒါတွေအချို့သောသူတွေဟာ home sale လို့လာအရန်ကြာပြီလူလည်းအများကြီးလည်းမရှိဘူးဒီနေ့သင်ဘယ်လောက်ဇွဲရှိလဲဆိုတော့ဘုရားသခင်ကြည့်နေတာဖြစ်တယ် akelodah yudadana10နှစ်ကြာပြီးတဲ့အခါလူ18ယောက်ပဲရှိလို့လက်လျှော့လိုက်မယ်ဆိုရင်တင်းတင်းကျမတို့ကအဲ့ဒီအေဝံဂေလိတယောက်ကြားမှကြားရပါမလားမသိဘူးဒီတင်းလုတ်တဲ့အရာရာတိုင်းမှာလက်မလျှော့ပဲလုတ်ဖို့လို့သူအဖိုးခါတွေပေးခဲ့တယ်နောက်ဆုံးသူကိုရိုင်းငှက်ဖျားယောဂါရပြီးတော့ဒီအိန္ဒိယသမုတ်တရားထဲမှာသူ့ရဲ့အလောင်းကိုမြုံနှံခဲ့ရညာစွာသောအဖိုးခါတွေသူတို့တွေပေးခဲ့အဲ့တော့ကျမတို့ကသာကျမတို့မျိုးဆက်မှာအေဝံဂေလိတော့မတောက်လောင်ဘူးတလောက်ခွင့်အရေးတွေအများကြီးရှိတယ်တက်တောင့်တက်တာဖြစ်မှုတွေအများကြီးကျမတို့ကယေရှုတော်တကယ်ခံစားရပါတယ်အဲ့ဒီထဲထဲမှာအေဝံဂေလိတော့ကျမတို့မတောက်လောင်ဘူးကျမတို့အဖိုးခမပေးဘူးဆိုရင်နောက်မျိုးဆက်ကတကယ်ရင်လေးစရာဖြစ်တယ်ဒီတပိုးစိုးတော့မှာတနေ့တနေ့ TV ဂိမ်းမဲ့နေပြီငါဘာလည်းမပြောနဲ့အမင်းနဲ့စကားမပြောချင်ခန်းထဲမှာပဲနေအဲ့လိုပဲနေတော့မှာဘာဖြစ်သွားမလဲအရင် selfish ဖြစ်လာမယ်ပဝင်းကျင်လူတွေတေးတေးဘာလို့တေးတေးငတေးမာရင်ပြီးရောငါကောင်းငင်သွားရမှာပဲအဲ့လိုဖြစ်လာရင်ဘယ်လိုလုပ်မလဲညီကောင်မတို့ကျမတို့ကျမတို့ကအဲ့ဒီအတွက်အေဝံဂေလိတရားအတွက်လောင်နေဖို့လိုတယ်ညီကောင်မတို့အဖို့ခပေးနေတဲ့မျိုးဆက်တွေဖြစ်ဖို့လိုအပ်တယ် hallelujah အဲ့ဒီအေဝံဂေလိတရားကျမတို့ထဲမှာလောင်ပါစေကိုယ်တော်သ
တကယ်လို့ပြကျမတို့အထဲမှာမလောင်သေးဘူးဆိုရင်ဒီနေ့မှာဆူတောင်းမှာကိုတော့ကျွန်တော်ကျမအဖိုးခပေးနိုင်တဲ့မျိုးဆက်ဖြစ်စေပါကိုတော့မင်းလည်းနဲ့လောင်ပါမဟုတ်ဘူးဆိုရင်ကျမတို့အေဗင်ဂေလိတရားအဖိုးခပေးပြီးဟောတဲ့သူတွေရှိတော့မှာမဟုတ်ဘူးမြန်မာနိုင်ငံမှာအေဗင်ဂေလိတရားဟာပြည့်နှံ့ဖို့ရန်အတွက်ကျမတို့တွေအဖိုးခပေးပြီးဟောဖို့ရန်အတွက်လိုတယ်တတိဖက်လိုမျိုးပေါ်လူလိုမျိုးပေထရုလိုမျိုးယောဟန်လိုမျိုးအေဝင်ဂေလိတရားအတွက်ဘာပဲပေးဆက်ရပေးဆက်ရမတည့်ရတဲ့သူတွေဖြစ်လာပွဲနဲ့အဲ့ဒီအေဝင်ဂေလိမီလီယံကိုကျမတို့လုံးနေတာဖြစ်တယ်ကိုတော့ကျွန်တော်တို့ကိုလောင်းစေပါကျွန်တော်ကျမတို့ဒီနေ့နောက်မျိုးဆက်တွေအတွက်ကောင်းတဲ့ပုံသက်တွေဖြစ်ချင်တယ်အာမင်ကျမတို့ဘိုးဘေးတွေကိုကျမတို့အားကြတယ်သူတို့ကျမတို့ကြည်တဲ့အခါကျမတို့အတွက်သူတို့ဟာခွန်အားဖြစ်တယ်ကျမမြင်နေစဉ်းစားတယ်ကျမမှုတော်တွေမှာလောက်ကင်တဲ့အခါကြုံရတဲ့ဖိုးခါတွေရှိပေးရတဲ့ဖိုးခါတွေရှိအဲ့ဒီအခါမှာကျမပြန်စဉ်းစားတယ်ငါဘိုးဘေးတွေငါတပိုးဆိုးတဲ့အရာတွေသူတို့အဖိုးခါပေးခဲ့ရတယ်အဲ့ဒီအတွက်ငါဆက်ပြီးတော့လုပ်မယ်အဲ့မဲ့နောက်မျိုးဆက်တွေကကျမတို့ကိုကြည်တဲ့အခါမှာကျမတို့တွေအဖိုးခါမပေးဘဲဒီတိုင်းပဲအသက်ရှင်သွားတယ်ဆိုသူတို့တောင်လုပ်သေးတာပဲအရိုးလေဒီလိုပဲနေမှာပေါ့ဆိုရင်သွားပြီဖြစ်တယ်။တင်ကလေဒီနေ့သင်ရဲ့ဘဝအသက်တာကိုလူတွေကိုတက်ရောက်မှုရှိတဲ့ဇေဒေဆိုတာဘယ်တော့မှမမေ့ပါနဲ့။တင်ဟာတက်ရောက်စာအသက်ရှင်နေရမဟုတ်။လူတွေအများကြီးကတင်ကိုကြည့်ပြီးခွန်အားယူနေရဖြစ်တယ်။လူတွေအများကြီးကတင်ပုံသက်တယ်လို့သတ်မှတ်နေတာဖြစ်တယ်။ဟာလေလုယာ။အဲ့ဒီအတွက်ကျမတို့လောင်ရအောင်။အေဗင်ဂေလိမီလီယံကျွန်တော်ကျမတို့ပုံမှာလောင်စေပါHallelujah. ဘာလို့လဲဆိုအဝင်ဂေလိတရားကကျမတို့ပဲဟောလို့ရတာဖြစ်တယ်။ကောင်းငင်တမန်တွေဟောလို့မရအောင်။ကော်နေလိကိုပေထရုပဲဟောလို့ရတယ်။ပေါလုကိုအာနနိပဲဟောလို့ရတယ်။အခြားလူဟောလို့မရအောင်။ကောင်းငင်တမန်တွေလာဟောပေးလို့မရအောင်။ဝိညာဉ်တော်လာဟောတာမို့ဒီနေ့သင်နဲ့ကျမဟာဟောရမယ့်ပုံကိုယ်တွေဖြစ်တယ်။အဲ့ဒီလူကဟိုရွာမှာရှိနေတယ်ဟိုဘက်မြို့မှာရှိတယ်ဆိုအဖိုးခါပေးပြီးသွားရမှာပဲအမေဘာဖြစ်လို့လဲသင်နဲ့ကျမမပြောဘူးဆိုရင်ဒီလိုပြောတယ်ယုံကြည်ခြင်းကြားနာခြင်းအဖြစ်ဖြစ်ကြားနာခြင်းဘုရားရဲ့နှုတ်ကပတ်တော်အဖြစ်ဖြစ်တယ်ဟောမဲ့သူမရှိရင်လည်းဘလို့ယုံကြည်နိုင်မလဲတဲ့သင်နဲ့ကျမတို့မဟောဘူးဆိုလူတွေကအေဝင်ဂေလိကိုမကြားဘူးဆိုရင်လူတွေဘလို့ယုံကြည်လို့ရမလဲသူတို့ကယေရှုကိုမသိဘူးဆိုရင်ယေရှုကိုဘလို့ယုံလို့ရမလဲကျမတို့အပေါ်မှာဘုရားခင်ဟာကြီးလေးတဲ့မစ်ရှင်ကိုပေးထားတာဖြစ်တယ်အဲ့ဒီအတွက်ကျမတို့ကလောင်နေတဲ့ပုံကိုယ်တွေဖြစ်ဖို့လိုတယ်ဟာလေလုယာစဘာရိတ်ပြီးတဲ့လေသမားလေအရင်ပျော်ရွှင်နေဘာဖြစ်လဲဆိုသူရိတ်လိုက်တဲ့စဘာတွေအလုံးကသူ့အိမ်သားတွေစားဖို့ရန်အတွက်ဖြစ်တယ်သူရိတ်လိုက်တဲ့စပားတွေအလုံးကဒီတစ်နှစ်တာလုံးမှာသူရဲ့ပိုင်ဆိုင်ငွေတွေဖြစ်လာတယ်။ဒါနဲ့ကျွန်တော်ပေးရမယ့်အဖို့ခါတော့ရှိတယ်။ဒါမဲ့တန်တဲ့ညီကိုမောင်မားတို့ဒီ MC မှာရိတ်စရာစပားကင်းတွေဝင်းမဲ့နေတယ်။လုံဆောင်နေသူတွေညားတယ်။ Hallelujah! ဖြစ်လာဖို့ရန်တော့ကျွန်တော်အဝင်ကလေးမီလီယံတော့ဆုတောင်းရအောင်။ Amen! တရားသူကြီးမဆာအခန်းကြီး15မှာရှန်ဆောင်ကမြေခွေးတွေအမိကိုချီပြီးတော့ဖလတိလူတွေရဲ့စပားခင်းနေတဲ့စိုက်ခင်းနေတဲ့ကိုစေလွတ်တာနဲ့တူအဲ့ဒီမြေခွေးတွေကလေဘာလို့ချင်းခံဆိုမီးရှို့ချင်းခံရတော့ပြေးတယ်ပြေးတယ်အမိကလည်းချီသားတော့တယောက်တစ်ယောက်ခွဲလို့ကလည်းမရဟုတ်လားပြေးတဲ့အခါဘာဖြစ်လဲဆိုအဲ့စပားခင်းတွေအကုန်လုံးအမီးလောင်ပြီးပျက်စီးသွားအဲ့ယေရှုကသင်တဲ့ကျမကိုစေလွတ်တယ်အသင်းတော်နဲ့သင်တဲ့ကိုတွဲပြီးတော့စေလွတ်တယ်။ဒီနေ့သင်တဲ့အတူအဝင်ကလေးမီးလောင်နေတဲ့လူတွေတွဲပြီးတော့သင်ကိုစေလွတ်။စေလွတ်တဲ့ကဘာဖြစ်ဖို့ရန်အတွက်လေ။စာရမဏေရဲ့နေမြေတွေအားလုံးဖြစ်စည်းခြင်းခံရဖို့ရန်အတွက်ဖြစ်တယ်။ယေရှုကဒီနေ့မာနေရဲ့ territory တွေပိုင်ဆိုင်တဲ့ပိုင်နဲ့တွေကိုဖြစ်စည်းခြင်းနဲ့မလေးရှားမှာကျမမြင်တယ်ဖယားကေဟာဖယားဘုံမတင်ရှားတဲ့နေပယ်တွေကိုဒီနေ့သင်တဲ့ကျမရဲ့ဧဝံဂေလိတရားအဖြစ်ပြောင်းလဲစေမယ်မာနရဲ့လောရတရားပြည့်စည်ခြင်းခံရလိမ့်မယ်နိုင်ကပ်တွေဟာပိတ်သွားလိမ့်မယ်အယက်ဆိုင်တွေပိတ်သွားလိမ့်မယ်
မွေးစေဝါသမားတွေနေနေတဲ့တိုက်ခန်းတွေတန့်ရှင်းသွားလိမ့်မယ်ဒီလိုစားလို့နေရတဲ့ပိတ်သွားလိမ့်မယ်ပြီးရဆိုင်နေပိတ်သွားမယ်ဟာလေလုယာပေးချိန်မှလေကျမတို့အေဝင်ဂေလိဟောတဲ့အချိန်မှဖြစ်တယ်ကျမတို့အေဝင်ဂေလိဟောရင်ဒီနေရာတွေဟာမီးနဲ့တန့်ရှင်းပေးခြင်းခံရမယ်ပြောပါအေဝင်ဂေလိမီးလေကျမတို့ထဲမှာလောင်နေဖို့လိုတယ်အဲ့ဒီမီးကမာနဲ့ရလုံးရက်တွေကိုဖျက်ဆီးမဲ့မီးဖြစ်တယ်အေဝင်ဂေလိမီးလေမပါရင်တော့လောကကြီးကမကြောက်ဘူးဖြစ်တယ်ကျမတို့ရဲ့တာယာနာပျော်ပွေကောင်းတဲ့အတန်လေးတွေသူတို့မကြောက်ဘူးအမေတဲ့တာယာနာပျော်ပွေကောင်းတဲ့အတန်လေးကအေဝင်ဂေလိပါလာပြီဆိုရင်မာနကကြောက်လာမှာဖြစ်တယ်တင်းအော့ဖ်ဆီဇန်နေ home day season နေဟာအဝင်ဂေလီတရားနဲ့ပြည့်နှံ့နေဖို့လိုတယ်။ဒါမှပဲယန်သူကကြောက်မှာဖြစ်တယ်။မဟုတ်ရင်စာတန်းမကြောက်ဘူး။ဟေးအင်းနဲ့ဆိုးကြောက်စီတဲ့တရားအဝင်ဂေလီတရားပဲဖြစ်တယ်။ hallelujah hallelujah နောက်တစ်ခုအနေနဲ့အဝင်ဂေလီမီလျံဟာကျမတို့အပေါ်မှာတက်ရောက်လာရင်ဘာဖြစ်မလဲဆိုရင်လူတွေဟာကျမတို့နဲ့စကားပြောတဲ့အခါမှာဖယားသခင်ရဲ့ဝိညာဉ်တော်ရဲ့ဖွင့်ပြခြင်းကိုခံစားရမှာဖြစ်တယ်။တရက်မှာယေရှုကသူထမြောက်ပြီးတဲ့အခါတပည့်တော်နှစ်ယောက်ကိုအေးမောက်မြို့သွားတဲ့လမ်းမှာသွားပြီးတော့တွေ့တယ်။လူကာခန်းကြီး24အခန်းငယ်25နဲ့32မှာကျွန်တော်တို့ကြည့်မယ်ဆိုရင်တွေ့နိုင်တယ်။ယေရှုကသူဘုန်းတော်ဝင်စားရဲ့အကြောင်းအရင်းကိုပြောတယ်။ပရိုဖက်ဂျန်ဇာမာရေးထားတဲ့အရာမှန်သမျှဟာခရစ်တော်အကြောင်းကိုပြောထားတာဖြစ်တယ်ဆိုတဲ့အကြောင်းကိုသူပြောတယ်။တနည်းအားဖြင့် Prophet ဂျန်စာဆိုတာကျွန်တော်တို့ဓမ္မဟောင်းဂျန်နေအနာဂတ်ဂျန်နေအဲ့ဒီဂျန်နေဟာအကြောင်းမဲ့ရေးထားတာမဟုတ်ဘူး။ယေရှုခရစ်တော်အကြောင်းကိုရေးထားတာဖြစ်တယ်ဆိုတဲ့အကြောင်းကိုယေရှုကတပည့်တွေကိုပြောတယ်။ဒါပေမဲ့အဲ့ဒီတပည့်တွေကသူတို့နဲ့စကားပြောနေတဲ့သူကယေရှုမှန်သူတို့မသိဘူးဖြစ်တယ်။ယေရှုမှန်သူတို့မသိပေမဲ့ယေရှုကသူတို့ကိုပြောပြတယ်။အဲ့ဒီအနာဂတ်ဂျန်နေအားလုံးဟာယေရှုအကြောင်းပြောနေတာတနည်းအားဖြင့်ယေရှုကဘာအကြောင်းပြောအေဝင်ဂေလိတရားအကြောင်းကိုပြောနေတာဖြစ်တယ်အေဝင်ဂေလိတရားအကြောင်းကိုယေရှုကပြောတဲ့အခါမှာဘာဖြစ်လဲဆိုလို့ရှိရင်သူတို့နဲ့မျိုးရောက်တယ်မျိုးရောက်တဲ့အခါမှာသူတို့ကပြောတယ်ယေရှုကိုငါတို့နဲ့ဆက်နေပါအတူညစာစားရအောင်ဆိုပြီးယေရှုကိုဖိတ်တယ်အဲ့သူတို့အတူတကွညစာစားတယ်ယေရှုကမုတ်ကိုဖဲ့ဖို့အတွက်ယေရှုတော်ချီးမွမ်းပြီးတဲ့အခါမှာယေရှုကပျောက်သွားတယ်အဲ့ဒီအခါမှာပဲသူတို့ကသိကြတယ်အိုးငါတို့နဲ့စကားပြောခဲ့တာကငါတို့ရဲ့သခင်ယေရှုဖြစ်နေပါလားဆိုပြီးသူတို့ကသတိရတယ်အဲ့ဒီခါမှာသူတို့ပြောတဲ့စကားလေးတခွန်းကအရန်ကောင်းတာဖြစ်တယ်။အငယ်32ကိုကျွန်မဖတ်စေချင်တယ်။တပည့်တို့ကလည်းလမ်းခရီး၌ငါတို့နဲ့ဟောပြော၍စံစာအနက်ကိုဖွင့်ပြတော်မူသောအခါငါတို့စိတ်နှလုံးသည်ယိုဖိတ်မတက်ဖြစ်သည်မဟုတ်လောဟုအချင်းချင်းပြောဆိုကြ၏။အာမင်။ฮาเลลูยาအတိဘေကပါလေယေရှုကငါတို့နဲ့လမ်းမှာအဝင်ကလေးတရားအကြောင်းပြောတဲ့အခါမှာအဲ့ဒီတရားဟာငါတို့ရဲ့နှလုံးသားကိုယိုဖိတ်မတက်ဖြစ်စေတယ်မိတ်ဆွေသင်သိလားတဲ့ရဲ့တရားဟောချက်တွေဟာလူတွေနှလုံးသားကိုယိုဖိတ်မတက်ဖြစ်စေတာဟာအဝင်ကလေးတရားဖြစ်တဲ့အတွက်ကြောင့်လူတွေဟာနှလုံးသားတွေဟာပွင့်လာတာဖြစ်တယ်အဝင်ကလေးတရားဟာလူတွေရဲ့နှလုံးသားကိုယိုဖိတ်စေတဲ့တရားဖြစ်တယ်တဲ့အဝင်ကလေးကိုဟောပါလူတွေဟာသူတို့ရဲ့နှလုံးသားတေချာပေါက်ထိကိုထိခိုက်ပါဖြစ်တယ်။ကျမအများကြီးမြင်မှုတယ်။အဝင်ကလေးကျမတို့ဟောတဲ့အခါမှာအချို့တွေမျက်ရည်ကျကြတယ်။အချို့တွေလွတ်မြောက်သွားတယ်လို့ခံစားရတယ်။အချို့တွေတဲတဲမှာငြိမ်သက်ခြင်းတွေခံစားလာရတယ်။သူတို့လာနဲ့အပြန်မတူတော့ဘူး။ဝင်းဒိုးကြီးတစ်ထုပ်ကကျသွားတယ်လို့ခံစားရတယ်။ဘာကြောင့်လဲကျမတို့တို့ရဲ့ဝင်းနှုတ်တွေသထမ်းပေးတာမဟုတ်ပါဘူးတို့ကိုကျမတို့ပြောတဲ့စကားတွေထဲမှာဒီနေ့လူရဲ့နားလည်နိုင်တဲ့ဘာသာစကားနဲ့ဒီနေ့သွေးဆောင်ပြီးပြောတာလည်းမဟုတ်ပါဘူးဒီနေ့ကျမတို့ပြောတဲ့အရာတွေမှာအပေါတစ်ခုမှမပါပါဘူးကျမတို့ပြောတာခရစ်တော်ရဲ့အေးဝင်ကလေးစကားဖြစ်နေတဲ့အတွက်ကြောင့်လူတွေရဲ့အသက်တာတွေမှာသုံးဆုံးတစ်ခုထိခိုက်လာတာဖြစ်တယ်လူတွေရဲ့နှလုံးသားထဲမှာလွတ်မြောက်ခြင်းတွေခံစားလာရတာဖြစ်တယ်လူတွေရဲ့သူတို့ရဲ့နှလုံးသားတွေကယိုဖိတ်မတက်ဖြစ်လာတယ်ဒီအေးဝင်ကလေးတယောက်ကျမတို့ဟာအဲ့ဒီမင်းနဲ့ဟောနေမယ်ဆိုရင်ကျမမြင်တယ်ပဝင်းကျင်ကလူတွေရဲ့နှလုံးသားဟာဒီနေ့ဖယားသခင်ထံကိုပြန်ရောက်လာပြီးတော့အတိတ်ပဲရှိတဲ့နေ့ရက်တွေလူတိုင်းပိုင်ဆိုင်ခွင့်ရမှာဖြစ်တယ်အာမင်ဒီအေဝင်ဂေလိမီလီယာလိုအပ်နေတာဖြစ်တယ်ဒီသင်နဲ့ကျမဖယားသခင်စီကမီးလိုတယ်ကျမတို့ယောဟန်ကဒီလိုပြောတယ်
င်တို့ကိုငါကရေနိုင်ပတိဇံပေးတယ်။အမေထိုးသူကကြွလာတဲ့အခါမှာသင်တို့ကိုမီးနိုင်ပတိဇံပေးလိမ့်မယ်။ဖယားထင်ကျမတို့ကိုအသက်ရှင်စေခြင်းနဲ့ဘဝကမီးပတိဇံအထဲထဲမှာဖြစ်တယ်။မီးပတိဇံထင်ပါ။အမေအချားအရာတွေအတွက်ကျမတို့တောက်လောင်တာမဟုတ်ဘူး။ပဆန်အတွက်တောက်လောင်တာမဟုတ်ဘူး။မိမယောက်ျားကိစ္စတွေအတွက်တောက်လောင်တာမဟုတ်ဘူး။ကျမတို့တောက်လောင်တဲ့အကြောင်းအရာဒီယေရှုခရစ်ရဲ့အေဝံဂေလိတရားအတွက်ဖြစ်တယ်။ဟာလေလုယာ။ဖယားခင်စီကမီးပတိဇံယေရှုခရစ်ကိုယ်တိုင်ပေးမှာဖြစ်တယ်။ယောဟန်ကပြောတယ်အဲ့ဒီဗတ္တိဇံကိုပေးတဲ့သူကဘသူလဲယေရှုခရစ်ဒါပေမဲ့ဘသူအထဲမှာဗတ္တိဇံခံရမလဲသန့်ရှင်သောဝိညာဉ်တော်ရဲ့ဗတ္တိဇံဖြစ်တယ်ယေရှုကိုယ်တိုင်ဝိညာဉ်တော်အထဲမှာသင်နဲ့ကျမကိုနှမြုပ်စေမှာဖြစ်တယ်ဒါပေမဲ့အဲ့ဒီအရာကိုခံပြီးတဲ့အခါမှာညီကောင်မောင်တို့ဒီတိုင်းမပြန်သွားပါနဲ့အချို့လူတွေကခရစ်ယာန်ဖြစ်လာတာကြာတဲ့အခါမှာခရစ်ယာန်ဘာဝလာတယ်ခရစ်ယာန်ဘာဝလာတယ်ဆိုတော့ဘာလဲခရစ်ယာန်ဖြစ်လာတဲ့အခါကျမတို့ကဝိညာဉ်တော်လာပါဝိညာဉ်တော် ਨੇ ပြေဝချင်တယ်ပြီးသွားတဲ့အခါမှာလည်းဒီတိုင်းပဲဘာမှပြောင်းလဲမှုမရှိဒီနေ့ဖခင်ခင်ကကျမတို့ကိုဝိညာဉ်တော် ਨੇ ပြေဝပြီးတဲ့အခါမှာတမန်တော်လေးလိုပဲမီးလောင်နေတဲ့အသက်တာထဲမှာသွားစေချင်တယ်ပြောပါ ever burning အမြဲတမ်းလောင်နေတယ် hallelujah hallelujah ကျမခရစ်ယာန်ဖြစ်တဲ့အခါမှာကျမရဲ့စုတောင်းချက်တစ်ချက်ကအဲ့ဒါဖြစ်တယ်ကျမဖခင်ခင်ပြောတယ်ကိုတော်ကျမရဲ့ခရစ်ယာန်တတ်တာမှာကျမလောင်လိုက်ပျောက်လိုက်လောင်လိုက်ပျောက်လိုက်မီးမဖြစ်ချင်အမြဲတမ်းလောင်နေတဲ့မီးဖြစ်စေချင်တယ်ကိုရောကျမကိုမစားပါကိုရောကျွန်ုပ်ကိုပြောတယ်ကျွန်တို့ဟာမြို့ရဲ့အလင်းဖြစ်တယ်အဲ့ဒီအလင်းဟာတောင်စလားအောက်မှာဘယ်တော့မှမအုပ်ထားရဘူးဒီနေ့တဲ့အထဲမှာဘုရားကမီးလောင်ပေးချင်တယ်ဒီနေ့အကယ်လို့များတဲ့ကိုအချို့သောအရာတွေကအုပ်ထားတယ်ဒီရဲ့မီးဟာအထဲထဲမှာမလောင်ဘူးဖြစ်နေသို့အရာတွေကိုဖယ်ဖို့ရန်အတွက်အချိန်ဖြစ်တယ်ဒီနေ့တဲ့မီးရဲ့သာမိုမီတာကိုတိုင်းကြည့်ပါတဲ့ကိုဝိညာဉ်ရေးရအသက်တာရဲ့သာမိုမီတာကိုတိုင်းပါသင်ဘလောက်ထိလောင်လဲအေဝံဂေလိတရားတော်သင်ဘလောက်ထိလောင်လဲအေးသလားနှွေးသလားသာမိုမဟုတ်ရင်လောင်နေသလားပူနေတဲ့အသက်တာမှာရှိသလားဒီနေ့ဖယားတခင်ဟာအဲ့ဒီအေဝံဂေလိတရားကိုကျမတို့ကိုလောင်မြိုက်ခြင်းနဲ့အတူဟောစေချင်တာဖြစ်တယ်ကျမတို့သာမကဘူးကျမတို့မျိုးဆက်တွေကိုလောင်မြိုက်စေချင်တာဖြစ်တယ်အာမင်တမန်တော်ဝတ္တုနှစ်တုံးကလိုပဲတမန်တော်တွေလိုမျိုးအဲ့ဒီလောင်မြိုက်ခြင်းနဲ့မှကျမတို့သွားရအောင်အဲ့ဒီဝိညာဉ်တော်အထင်းမှတို့နှစ်မြုပ်တဲ့အခါမှာဒီနေ့တို့ဟာထိန်းလို့မရတော့ဘူးဖြစ်တယ်အေဝံဂေလိတရားအတွက်အဖို့ခါတွေပေးနိုင်တဲ့သူတွေဖြစ်လာတယ်အေဝံဂေလိတရားအတွက်ဖခင်ထံကအသံတွေကြားတဲ့သူဖြစ်လာတယ်အေဝံဂေလိတရားကိုနမိတ်လက္ခဏာတွေနဲ့အမှုတော်ဆောင်တဲ့သူတွေဖြစ်လာတယ်အေဝံဂေလိတရားအပြင်နတ်ဆိုးရဲ့ခြေကုပ်စခန်းတွေဖြိုဖျက်တဲ့သူတွေဖြစ်လာတယ်အေဝံဂေလိတရားအတွက်သူတို့ရဲ့အသက်တွေကိုပေးတဲ့သူတွေဖြစ်လာတယ်ကိုတော့ကျွန်တို့ကိုမဆပါ God help us Lord help us Lord ကျွန်တို့ကူညီပါကျွန်တို့မျိုးဆက်တွေကိုမဆပါကျွန်တော်တို့မျိုးဆက်တွေကနောက်မျိုးဆက်တွေအတွက်ကောင်းတဲ့ပုံသက်တွေဖြစ်ဖို့အတွက်မဆာပါ hallelujah ကျမတို့ဆုတောင်းတဲ့တရကြရေတမန်တော်ဝတ္ထုလိုမျိုးကျမတို့ရဲ့အကြောင်းကိုရေးသားတဲ့စာဆောင်တွေကောင်းခင်မှာရှိမှာဖြစ်တယ်တင်းတည်လာတင်းနဲ့ကျမလုပ်တဲ့အရာအားလုံးဘုရားကစာမှတ်ထားတာဖြစ်တယ်အဘဘူးမှမသိဘူးလို့မထင်နဲ့ကောင်းခင်ရောက်ကျမတို့ပြန်ကြည့်ရအောင်ဘုရားဆိုဖခင်ကျမတို့ဘဝအရင်စိတ်ဝင်စား hallelujah စာဆောင်နေရှိမှာကောင်းခင်မှာအဲ့ဒီခါမှာကျမတို့ရဲ့စာဆောင်ဟာလူတိုင်းဖက်လို့ကောင်းတဲ့စာဆောင်ဖြစ်ပါစေကျမတို့ရဲ့ဘဝနောင်လာနောင်သားတွေဖက်လို့ရတဲ့စာဖြစ်ပါစေတင်းတင်းအတွက်အသက်ရှင်နေတာမဟုတ်လူတွေများစွာကိုတင်းရဲ့အသက်တာအဖြစ်တက်ရောက်မှုရှိတယ်ဆိုတာမမေ့ပါနဲ့မိတ်ဆွေခုကြည့်ရှုနေတာ DUMC အသင်းတော်ရဲ့တရားဟောချက်များပဲဖြစ်ပါတယ်။မိတ်ဆွေအားမလေးရှားနိုင်ငံမှာနေထိုင်နေဆိုရင်ဒါမှမဟုတ်မလေးရှားကိုအလဲပတ်ဖြင့်ရောက်ရှိနေတယ်ဆိုရင် DUMC အသင်းတော်ရဲ့ဝိပုကိုခွေခြင်းအစီအစဉ်မှာလာရောက်ပါဝင်ပါလို့ယေရှုနာမ၌ဖိတ်ခေါ်လိုပါတယ်။အပတ်စဉ်တနင်္ဂနွေနေ့နေ့လယ်3နာရီခွဲနဲ့အင်္ဂါနေ့ည7နာရီခွဲတိုင်းမှာဝိပုကိုခွေခြင်းအစီအစဉ်ရှိပါတယ်။အတူတကွာလာရောက်ပါဝင်ပါလို့နှွေးထွေးစွာနဲ့ကြိုဆိုချင်ပါတယ်။